心变美丽，有地落地太美丽。谁替退为你的情你有你皮肤没呢没那么难啥转移，他们就接我就告诉我就变美丽，我看来啥我没来。一个路对下来路来着高嘛，咱们把最近把疫情嘛没习惯的看来了对就行了，人家包括一边的那些农业物业。哎呀，我说现在没办法了，就那不如将我们西西把给上来撇撇，露出来露面好说，就都不要表达的，比如都不要太过来，拉萨不陪他玩的啥。怎么嘞？我找对哦。哎，俺老妈没了。那你家先生还没给彩嘞？哪里骗你家？耍屁呀！哎，先也瞒你家不？哼，明那也为啥一股没见个人？哪里恐龙王啊？没给啥骗到的。明那，
siempre no son a ti nadie da tu mía hoy eche tu mi venio si ni vime yo te no te intamide si te tu y ni de chini mione cucuro ti nadie da siempre Hello, me. Ami udah dari ya ni ya. Ami leh tahu dari ya luar ni apa tahu. Tali ya lalu ini bisro. Ma ama suruh Ami ya fokus sedar wa. Aku orang tapi tahu yang tua tadi mah jauh jenuh. Ami ya langsir lagi dah. Oh, Ami pergi tua mana? Asal tali ya hari lada ni, tak kah yang kau lagi cene Ami. Hey, tali ya lada ya ni bila? Hau deh, lalu siapa jauh tua dia ni? Dah me. Tanya nak apa lagi lagi bala, tapi phone ni tu lagi sabu biri ameli no. Oh, ini apa tanya, ni lagi mana? Tengah, tengah, taro ni, macam siapa? Taro. Kena ni biar ini. Mula mah itu halu. Mula ni, ni hari mula ni berano. Malam ni ada jam apa? Idom ni halu, jam apa? Ibu cik mah ini dah.
ကဲထားပါနော်ဒီမှာတူကူတကတော့မှလာတော့နော် breakfast စီပါလဲဝယ်လာတယ်ပြီးရှူတယ်တူသွားမယ်ထားအဲ့ဒါပြည့်ပြည့်ကြတော့ပြထားခဲ့ကဲမှာအင်းကနေပဲသွားလိုက်မယ်ရှူတယ်နော်ထားရနော်လေးမာတယ်ကဲ coffee ပြောင်းခန်းလိုက်မယ်ပြီးလို့ရှိရင် breakfast တူတူစားမယ်ကဲထားโอเคอันนี้น่าจะได知道嗎就吃來啊的。變來說了是簡買的 state 是沒說了。嗯。好啦過過吃的。不過你也吃沒也來吃的啊喏。沒你啊你記得。嗯。都搞到誒。你也都搞了點。開門應該沒曬了嘛的。也打替米你啊。啊記吧啦門應該都都曬搞了沒你啊呗。啥子？嗯？不露面了嘞。还那么没应该是老宅的哈，我把弄啥子？啥来吧，奶奶啥来？奶奶啥了啥买嘛不？你记吧，我告诉你。Optim sen sadece ne yani? เอาซุ่ยให้แม่ซินตัวนี้ดาลิบะกดตอนนี้ดาซินดีติล่ะกาลายาหมูยาอ่ะนี่เนาะเดี๋ยวดาซุดาลิอ่ะแผ่ท้าไปไล่นะเนาะอ๋อมิ้นท้าตัวนี้ที่สแลนตะคู่โหติชาผัดไปแล้วตู้ตัวคาแรคเตอร์ยื้อไปเหมือนสมมุติสัญญูอ่ะอสอกงติชาผัดเนาะตู้คาแรคเตอร์โหดิอ่ะตีมาตู้ตัวยื้อไปเลยอ่ะมาคือว่าดีก้าสมมุติตัวนี้ไม่ก้าวในซินนี่ไปแล้วสมมุติว่าฮูดี้นี่ยื้อทาไปไอ้จีนเนเน่นี่ถุล่ะนี่ไอ้ลูกยื้อทาไปอ่ะดิအဲ့လိုမျိုးဆိုလို့ရှိရင်ဒီကြချင်းကာလာအရာကာလာဆိုလို့ရှိရင်လည်းမှုအရာပေါ့နော်ဘလိုကာလာလေးရင်းအဆင်ပြေနေနောက်တစ်ခုကကြတော့ပစိုးနဲ့လိုက်လားစိုက်ဖန်ဆက်လိုက်လားအဲ့ဒါလေးအသေးချလေးကြည့်ပြီးတော့မင်းသားအသေးချရွေးပြီးနော်အဲ့ဒါမှအဆင်ပြေမယ်နောက်တစ်ခုကကြတော့မင်းလက်ထဲကိုအလုပ်တစ်ခုခုရောက်လာပြီဆိုလို့ရှိရင်ဘယ်နေရာမှာရိုက်မှာလဲ location ကဘယ်ဟာလဲအကုန်လုံးမင်းသိထားပြီးသားဖြစ်နေရမယ်နော်ဒါရီအကုန်လုံးကိုသင်ကားသူအာယုံစိုက်နေတော့မင်းကိုပတ်စံပေးပြီးတော့ငါထားလေဒါမင်းကလေးအသေးချအာယုံစိုက်ပြီးနော်ဟုတ်ကဲ့နောက်တစ်ခုကပါရှိအောင်လဲအော်ဒါရီအကုန်လုံးကိုဟိုချင်းတောင်းလေးနဲ့ဖြစ်ဖြစ်ဒီလိုအိတ်လေးနဲ့ဖြစ်ဖြစ်လေထည့်ပြီးတော့ခုရှုပ်ပြန်သွားဖို့ကားဖို့ပြင်ဆင်ထားပေးလိုက်ဒီလိုထားစီရနောက်တစ်ခုကပါရှိအောင်လဲဆိုတော့အဆက်ရှိလို့ရှိရင်လေအဆက်ကိုမင်းသားကိုတေးချာဓာတ်ပုံရိုက်ပေးထားလိုက်ဒီနေ့အဲ့အဆက်ရှိရင်ဆိုသူဘာနိုင်ဖွင့်လဲသူဖနက်ပါဖနက်ဝက်လဲအဲ့အစားပေါ့နော်သူစပင်းနေပါ continuity သိအောင် continuity ဆိုတော့သူဝတ်တဲ့ဝတ်စားတယ်ပြီးတော့လဝတ်လက်စားတဲ့အကုန်လုံးအဆက်ကိုပြောတာနော်အဲ့ဒါလေးကိုမှတ်ထားပြီးနောက်တစ်ခုကကျတော့အဆက်ရှိလို့ရှိရင်ကားထဲမှာပဲထားခဲ့လိုက်တော့ဝတ်စားရဟိုဘင်းပြတ်မသေးတာနဲ့တော့ဟုတ်ကဲ့ဟုတ်ပြီးတော့ဟိုဟာ
မင်းဒီလိုရှိတယ်မလားနဲ့အိမ်မှာပဲနေကလေးတော့နော်အခုကမျက်ကားနဲ့ပဲတခါရဲသွားမှဆိုတော့သူ့ကဘုဒီအင်ကြီးရဲ့ဘုံတခါရဲထည့်ပြလိုက်တော့နော်ဟယ်လိုမေရောက်ခဏနေနေပြီလားအဲ့တော့ဒါအခုထွက်ခဲ့ရမယ်နော်ဟုတ်ကဲ့ဟုတ်ကဲ့အော်ဟိုလေကျွန်တော်မေဒီနေ့ရောက်နေတော့အဲ့လာစားလေးတော့ပြေးလာအောင်ကျွန်တော်ခဏလောက်တော့ပြေးပါနော်ပြေးပါအောင်နော်ตังค์ก็ตะเรนเนี่ยแหละกัวเมียนတွေ့ရတာတခုမှကောင်းတာမရှိအလုပ်ကိုမလေးစားတာဇက်ကောင်စရိုက်ဝင်စားမှုတွေညော့လာတာကြားရတဲ့တဲ့နေအကုန်လုံးကစိတ်ပြက်စရာတွေဟုတ်တယ်ဆရာမင်းသားအနေနဲ့အောင်မြင်မှုကိုထိန်းထားနိုင်ဖို့လိုအပ်တယ်မဟုတ်ရင်ဆရာရဲ့အကျိုးစီးပွားတွေထိခိုက်လာနိုင်တယ်အဲ့ဒါပြောတာဘောကွာမင်းသားတယောက်ကိုအောင်မြင်လာအောင်ဆင်တင်တယ်ဆိုတဲ့နေရာမှာထုတ်လုပ်သူကငွေကြေးအရင်းကြီးတွေဘယ်လောက်ထိပေးဆက်ရလဲဘယ်လောက်ထိယဉ်နီးမြုပ်နိုင်လဲဆိုတော့သူတို့ကမသိကြဘူးသူတို့တွေကြိုးစားရတယ်သူတို့တွေရုန်းကန်ရတယ်ဆိုတာပဲသူတို့ကသိကြတာအဲ့လေဟုတ်ပါရဲ့ဆရာ။ဒါမဲ့ဒီမင်းသားနဲ့ဆရာလေးအကျိုးမြတ်တွေတော့ပြန်ရခဲ့ပါတယ်။ဟုတ်ပါတယ်အဲ့တော့ငါမငြင်းဝန်ခံတယ်။ဒါမဲ့ကွာအဲ့လိုမျိုးအကျိုးမြတ်တွေရနေဖို့ဆိုတာသူဆက်ပြီးအောင်မြင်နေဖို့လိုတယ်လေ။သူအခုလိုမျိုးဟလာပေါက်ကြရီရှောက်လို့ပြီးနာမည်ကျသွားလို့ရှိရင်ငါရင်းနှီးမြှုပ်နှံထားခဲ့ရတယ်အကုန်လုံးလက်ကားဖြစ်သွားမှာပေါ့။ပြီးတော့အခုသူနဲ့မျက်မြင်နဲ့ပတ်သက်မှလည်းဘာမှမသိဘူး။ရန်ရင်းနေလောကြီးသူတို့နှစ်ယောက်နဲ့ပတ်သက်ပြီးတော့မဟုတ်တဲ့သတင်းတခုတက်လာရင်အဖန်တွေကအဖွဲ့တွေပြောပြီးတိုက်ကြခိုက်ကြတယ်အကုန်လုံးပူဆိုးကုန်အဲ့တော့ဟုတ်တယ်ချာအခုလက်တလုံးမှာပြန်နေရင်မင်းသားရဲ့သတင်းတွေအပြင်မျက်မြင်ရင်းနဲ့သတင်းတွေကထပ်ပြီးတက်လာလို့ရှိရင်ပူဆိုးပြီးတော့အကုန်လုံးရှုပ်ကုန်လိမ့်မယ်စိတ်ညစ်ပါတယ်ကွာတင်ငေါ့နန်းထိန်းနိုင်မယ်လူတယောက်တော့ထပ်ရှာအောင်မဟုတ်အခုခန့်ထားတဲ့မန်နေဂျာလေးကိုခဏလောက်စောင့်ကြည့်လိုက်ပါဆရာကြီးအဆင်ပြေပါပါလူလို့အဆင်ပြေမှလဲကွာဟိုတနေ့ကတော့ရှူတင်မှာပြဿနာတက်တာငါသိတယ်မင်းမသိအောင်ဖုံးထားလဲငါသိတယ်ဒီမင်းအဲ့ကောင်လေးလည်းတေးချာတုံတင်ဆုံးမှတောင်းနော်နောက်တစ်ခါပြဿနာပြင်ငါမင်းမှလှုပ်ထုံမှာနော်ဟုတ်ဆရာตามเงินน่ะนี่ช่องน้อยเหรอไอ้ลูกเท่มาเปลี่ยนมาหรอเปลี่ยนมาอูเมียอศีลปีบาเลยพี่บาตาเอะอลุษินอ่ะอศีลปีเหรอตะโบก้าวเหรอตาเอะตะเกลูกนี่ตาลูกเท่มาอศีลไม่ปีอเมรุยอมเปลี่ยนละแกเนาะยัวมาเมรุตามีเนี่ยอศีลปีเอะลูกนี่ตะคูชาจ๋าเหรอตาเอะเนาะเนมาซูอยู่ละละเมียอมเนมาล้อชาเมียตาดีมาลงไหนบาเลยตาด้วยใส่หมูเลยเนาะอ๋อดาเนอเผ่ด้วยเลยเลยตุ๊เซ่ลงละละเวบาเมเน่อาสาไอ้นายซาปกมันซาเจ๊ม่ายเลยไปใส่เนาะพี่บาตาเหรอฮะตาจูตาจูตาลูกบาတော်လေ
ရှင်อ่ะတင်ကနေညဆိုရင်ဟိုတွားလိုက်ဒီတွားလိုက်မနက်ဆိုလို့ရှင်မနက်စာအတူစားလိုက်ရှူတင်အတူတွားလိုက်နေဆိုတော့ဘာလဲသိပြီကျင့်နေရလားအင်းဘာလဲမနာလို့ဖြစ်နေရလားတင်ကဟိုတဝင်းတူနေရလားဟွန်းတင်ကဟိုလေအရင်တော့ကတော့အရင်ဟိုမိုက်တဲ့ကောင်လေးဆိုပြီးတော့ချစ်ခဲ့ရတာငါ့ရဲ့ကောင်လေးဖြစ်ပါစေဆိုပြီးတော့အမြဲဆူတောင်းခဲ့ရတာဒါမဲ့လေအခုကြတော့ ကိုကိုဆိုရင်ချေမိုးပြီးတော့ဟွန်းအလုပ်ကိုလည်းမလေးမစားတန်ဖို့မထားနဲ့အဲ့လိုမျိုးဆိုရင်အရန်အောင်မုန်းတယ်တကယ်တမ်းကျတော့တင်ကရဲ့ဘဝသနားစရာကောင်းပါတယ်သူကမိဘရဲ့လက်မရှိဘူးဆွေမျိုးအတိုင်းဝဲနေလည်းမရှိဘူးတကောင်ကျွတ်မြည့်ရဲ့မြတ်မအောင်မိဘအတိုင်းဝန်ရှိလို့လားပြည့်ဦးပဲအဖို့ခေါ်ပြီးတော့နင်းနေရတာပဲမဟုတ်ဘူးလား အဲ့ဒါတော့မတူဘူးလေပြည့်မြဲ့မိဘတွေကနေမှာရှိကြတယ်လေသူတို့ဒီမှာလာနေဖို့ခေါ်ပါသေးတယ်သူတို့ကနေမှာအေးအေးဆေးနေရတာကိုကြိုက်တယ်ဆိုပြီးတော့အဲ့မှာပဲနေကျင်ကြတာအဲ့ဒါတော့ဟုတ်တယ်ပြည့်စုလဲလေရန်ကုန်ရောက်စားဘလို့မှမနေနိုင်ဘူးသိလားရွာအိမ်ကိုပစိုးစုံအောင်ဆွဲပြီးတော့ပြန်ပြေးကျင်တာမြတ်တို့ပြည့်တို့ကမိဘတွေကိုတတိယတဲ့အချိန်အလုပ်ပါတဲ့အချိန်မျိုးဆိုလို့ရှင် ကိုချစ်တဲ့မိဘတွေကိုပြေးထွေးလို့ရသေးတယ်။အင်္ဂါကကြတော့အဲ့လိုမျိုးမှမဟုတ်တာ။သူပြေးထွေးခြင်းနဲ့ဆိုရင်တော့မှသူ့မိဘနှစ်ပါးတက်ရှိထင်ရှားရှိကြတော့တာမှမဟုတ်တာ။ဒါဆိုဆွေမျိုးတွေကြတော့ဘလိုပဲဖြစ်ဖြစ်မိဘတွေကမွေးလာတာဆိုတော့ဆွေမျိုးတွေတော့ရှိမှာပဲမဟုတ်ဘူးလား။ဆွေမျိုးဆိုလို့သူ့ရဲ့ဆွေမျိုးအကြောင်းပြောတာတော့တခါမှမကြဘူးပြည့်။ ဆွေမျိုးအတိုင်းဝိုင်းဆိုလို့ဟိုတနေ့ကမောင်လေးဖုန်းဆက်တာကိုသွားတတိယပါတယ်ဟဲ့ပိုင်တက်တက်လီလာသူကအော်စီမှာကြောင်းတော့တက်တက်လီအခုပြန်လာမှာနေမှာမိဘတွေဝင်တွေ့ပြီလို့ရှင်မျက်နှာလာနေမယ်ပြောတယ်ဟဲ့ပိုင်တက်တက်လီလာနေမယ်ဆိုတော့ပျော်လိုက်တာဘယ်တော့လာမှာလဲဘယ်တော့ရောက်မှာလဲအဲ့ဒါတော့မသိဘူးသူရောက်ချင်တဲ့ချိန်ရောက်မှာပေါ့ဘာပဲဖြစ်ဖြစ်ပိုင်တက်တက်လီလာနေမယ်ဆိ
မင်းဘာလို့တကားရှိမှအလိုရက်နေရလဲဟုတ်မင်းသားများဘာများလိုရသေးလဲကျွန်တော်ဘာလို့ပေးအောင်မလဲလို့ပါအာမမလို့တော်မင်းတော့အဲ့တော့ရပြီဟုတ်ကျွန်တော်ဒီနားမှာလေရေခွန်းနဲ့ရေကိုအစင်းနဲ့ထားလိုက်တော့ဟိုတခုခုလိုရရင်လဲကျွန်တော်လှမ်းခေါ်လိုက်ပါဩဟိုနေ့ကလေကျွန်တော်စောင့်ကြုံပေးရကျေးဇူးတင်ပါတယ်မင်းသားကျွန်တော်တော့အဲ့တော့မယ်借不灭所的苦一生没压抑门票的是家的泪泪那么苦家的门比那时间的三大里的苦的努力的来的手呢过去不会打进来送上面去对你孤单不太准备不都地来吗嘞地不杀三嘞不愿表心别没嘞没有地路地他比嘞谁地不为你的去没呢爬开用嘞就能爬得不要用嘞哥，没得嘛哎，呀，得嘛哎路亚的，路不然，走哎路。好 ，OK。
对你退了你没记得记得的都用准备压抑看啥结果描述的都为什么压抑门票的是假的为了那么够假的没讲白收入来吧等一下没讲票带的咖啡来到了好的呀没啦以前的话是不行修对吗修对面的就行差不多八九九啥让我们俩过去不会打进来送上面去对你孤单不打进来对我对爱吗你不是真的哎，不露片的啊，来年。是吗？明那庄稼修田去了，修田来烂多呀。明那恁们注意啊，年。是，看他们年养什么些，养些狗今年我姨妈买他们啥买的？阿妹奶奶把花，黑奶把吃的是哪了？Touching me.